ရန်ကုန်တိုင်းမြောက်ကလာပါမြို့နယ်စစ်ဖက်ရဲလုံခြုံရေးတပ်ဖွဲ့စာဖတ်တပ်စခန်းကိုတောက်ရောက်တိုက်ခတ်ခဲ့ရမှာစစ်အုပ်ထပ်မင်းတိုက်ဆုံသွားတယ်လို့ရန်ကုန်တိုင်းပြည်သူ့တပ်မဟာရဲ့ပြောခွင့်ရသူကမစီမာကိုပြောပါရယ်အဲ့ဒီစစ်ဖက်ရဲလုံခြုံရေးတပ်ဖွဲ့စာဖတ်စခန်းဟာဖေဖော်ဝါရီလ23ရက်နေ့ည7:00နာရီဝန်းကျင်မှာတိုက်ခတ်ခံခဲ့ရတာပါ Mission Impossible 1အဖြစ်သတ်မှတ်ထားတဲ့အဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်သားတွေတိုက်ဆုံမှုနဲ့ပတ်သက်လို့ရန်ကုန်တိုင်းပြည်သူ့တပ်မဟာရဲ့ပြောရေးဆိုခွင့်ရှိသူကမစီမာအခုလိုပဲပြောပါရယ်စစ်ကောင်စီပြန်လည်ဖွဲ့စည်းလိုက်တဲ့ဒီထောက်လှမ်းရေးတပ်ကအခုငွေဦးတော်လှန်ရေးရဲ့မျိုးပြရဲဘော်တွေကိုဒုက္ခအပြေးဆုံးတက်ပါဒါကြောင့် Eagle Wave အဖွင့်ကိုကျမတို့အဲ့ဒီတပ်နဲ့စတင်လိုက်ခြင်းဖြစ်ပါတယ်ရှင်စကားစဖက်က10ဦးခန့်ကြာဆုံးနိုင်တယ်လို့ကျမတို့သတင်းထုတ်ပြန်နေခဲ့တာကတော့ကျမတို့တိုက်နေတဲ့အချိန်မှာမျက်စိရှေ့မှာတင်ရန်သူတွေကြာသွားတာကိုကျမတို့တွေ့ရတယ်အဲ့ဒီလိုကြသွားတဲ့ရန်သူအရေးအတွက်ကိုကျမတို့ရေးတွက်တာပါဒီထက်တောင်ပူကျင်လဲပူနိုင်ပါသေးတယ်ဘာဖြစ်လို့လဲလို့ဆိုတော့ကျမတို့ဒါအနီးကပ်ကိုရုတ်တရက်ဝင်ပြီးတော့တိုက်ချင်းလဲဖြစ်တယ်နောက်ခြေ300ကိုကျမတို့ကိုအောင်ပစ်ခဲ့တာလဲဖြစ်တယ်ပေါ့နော်ဒါကြောင့်မလို့10ဦးထက်တောင်ပူကျင်လဲပူနိုင်တယ်ပေါ့ဒါပေမဲ့ရန်သူကတော့သတင်းအတိအကျသတင်းဘယ်တော့မှမထုတ်ပြန်ဘူးပေါ့နော်ဒါကြောင့်မလို့ကျမတို့ဟာအတိအကျထိခိုက်ကြဆုံးမှုကိုကျမတို့အတိအကျမသိပါဘူးရှင့်အခုပြစ်ခတ်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်10ယောက်တည်ဆုံသွားတယ်ဆိုတာနဲ့ပတ်သက်ပြီးမစိမအနေနဲ့တရားအတည်ပြုနိုင်တာတော့မရှိသေးပါဘူးရန်ကုန်တိုင်းပြည်သူ့တပ်မဟာအနေနဲ့စတင်ဖွဲ့စည်းရေး2022ခုနှစ်ဧပြီလကနေဒီဇင်ဘာလအထိရန်ကုန်တိုင်းအတွင်းမှာတိုက်ခိုက်မှုအခြေရင်ပေါင်းထုတ်ပြန်ချက်မထုတ်ပြန်တဲ့ဟာတွေပါပါဝင်ဆိုရင်30နီးပါးခန့်ပြုလုပ်ခဲ့တယ်လို့အဲ့အဖွဲ့ကဆိုပါတယ်အခု February 23ရက်နေ့ကပြုလုပ်ခဲ့တဲ့စာဖတ်တက်စကန်တိုက်ခိုက်မှုကတော့ Eagle Wave တိုင်းငတ်လိုက်အဖွင့်အဖြစ်ဆောင်ရွက်ခဲ့တာဖြစ်တယ်လို့ပြောပါရယ်တပ်ဖွဲ့အနေနဲ့ရန်ကုန်မြို့ပြမှာဖောက်ခွဲတိုက်ခိုက်မှုတွေလုပ်တဲ့အခါနှစ်နှစ်တာကာလအတွင်းပြောင်းလဲမှုတွေအများကြီးဖြစ်တာကိုသတိထားမိတယ်လို့စစ်ကောင်စီတပ်ဘက်ကလည်းပြင်ဆင်တာတွေအများကြီးလုပ်လာတာကြောင့်အရင်ကနေကွာခြားမှုတွေရှိရလို့ဆိုပါရယ်အခုဆိုရင်မြေပြင်မှာပျောက်ကြားတိုက်ခိုက်နေသူတွေကိုစစ်ကောင်စီဘက်ကလည်းလုံခြုံရေးတင်းကျပ်တာတွေရှိလာလို့တက်ခိုက်မှုတွေလုပ်တဲ့အခါပုံမခက်ခဲတာတွေဖြစ်ရတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်ရန်ကုန်မန်းလေးပါဝင်မြို့ကြီးတွေမှာအာဏာသိမ်းစစ်တပ်ကိုပြစ်မှတ်ထားတဲ့ဖောက်ခွဲတက်ခိုက်မှုတွေနေ့တိုင်းဖြစ်ပွားနေစေဖြစ်ပါတယ်ပြင်းနေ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 ပြင်းန